ိုက်ထပ်ဖက်သက်တွေအတွက်ပုံမှန်တင်ဆက်နေတဲ့ Focus စီစဉ်ကနေကြိုဆိုပါရစေ။ဒီနေ့မှာတော့ကဗျာဆရာနှင်ခါမိုးရေးသားထားတဲ့စစ်ကြောရဲ့တဲလို့အမည်ရတဲ့ကဗျာလေးကိုတင်ဆက်လိုက်ပါရစေ။စစ်ကြောရဲ့တဲငါအသက်ရှူနေသေးတယ်။အဲ့ဒီတခုပဲစိတ်ထဲထည့်ထားလိုက်လေ။ဘာမှမတွေးတော့ဘူး။ကိုကိုပေါ်ကိုနင်းထားတဲ့ခြေထောက်တွေကတချို့ဖိနေတချို့တင့်ထားရုံ။ဒါပေမဲ့အနှင်းခံထားရတဲ့လူရဲ့ကြိုးချင်နေမှုကတော့အထူးတူပဲ။ခေါင်းကိုဆွတ်ထားတဲ့အိတ်ကနာနေပြီ။ငါကဘယ်နေရာမြောက်လဲ။ဘာမှမမြင်ရတဲ့အထူးတူတော့မျက်လုံးတွေကိုပါမှိတ်ထားလိုက်တယ်။ငါအသက်ရှူနေသေးတယ်။ဘာရီဆက်ဖြစ်မလဲဘယ်ကိုခေါ်သွားမှာလဲဘာမှမတွေးတော့ဘူးနှံချောင်းကိုဖနှက်ဦးနဲ့ဖနှက်ချက်ကန်လိုက်တယ်ခေါင်းကိုဖိဖိနေတဲ့ခြေထောက်ကခုနမဲမဲဝဝတက်ကြက်ကြီးဆိုတဲ့တရဝါလားဘေးနှဖက်ကညှက်ဖန်တော့ကလက်မောင်းကိုတင်းတင်းဆုတ်ကင်ထားတဲ့တက်သားလေးရဲ့လက်တွေကဘာချောက်တုံနေတာလဲငါချင်းအိမ်ထဲမှာဘုံတွေပါတယ်များချင်းနေကြတာလားဘာပဲဖြစ်ဖြစ်အခုတော့ငါလက်နှစ်ဖက်ဟာနောက်ပြန်လက်ထိတ်နေ။ဓာတ်စီနတ်နတ်နေတဲ့ကားချမ်းမြေကိုငါမျက်နှာကအပ်လို့ဘလို့မိခေါ်တွေရောက်လာမှာလဲ။မိခေါ်တွေကအရင်လာမှာလား။လက်သေးတွေချစ်တောင်းတွေကအရင်လာမှာလား။အခန်းကထဲလားကျင်းလားငါမသိ။နန်းဟောင်နေတဲ့အိမ်မက်ကြီးထဲမှာအမောင်တွေကိုပဲငါမြင်နေရ။ဒါပေမဲ့မဲနေတဲ့အမောင်နဲ့လင်းထိတ်နေတဲ့အမောင်ကခွဲတိနေတယ်လို့ပဲ။အကြီးပြောင်းပေါ်ရောက်လာတဲ့အပူရှင်ကမိမောက်တစ်ခုနဲ့အထိုးခံထားရတယ်ဆိုတာအသိပေးနေတယ်လို့ငါကပစ်တင်ထားတဲ့တစ်သားထိုင်ကကနောက်မီပါသလားမပါဘူးလားဒါပေမဲ့ငါမလှုပ်ရဲဘူးငါခန္ဓာကိုယ်ကြီးဟာတောက်တင်းနေတယ်ငါလှုပ်လို့မရဘူးငါမတားနိုင်ခင်မှာပဲငါသွေးထဲမှာကြောက်စိတ်တွေကပြည်နေငါခန္ဓာရည်အားကဘယ်နှစ်နာရီလဲကြံခဲ့တဲ့သူတွေလိုအပ်တဲ့အချိန်ကဘယ်လောက်လဲချစ်တဲ့သူတွေနဲ့ကောဒီဘဝပြန်တွေ့ရအောင်မလားလူကနည်းနည်းလေးညှိသွားတာနဲ့အတွေးတွေကစတင်စုပွက်လာတယ်အခုမှဖလင်ကိုနောက်ပြန်ရစ်လို့မရမလုံနိုင်တော့မှတေချာတလုံးပြန်လန်းရှိလာမရှိဘူးလားကမတေချာတော့ဘူးတိုင်းကနေတတကောင်းကိုဆောက်ပေးလိုက်တဲ့အတားမှာငါတကူလို့တုံဆင်းသွားတယ်ဘွဲကတော့စပြီငါအသက်ရှူနေသေးတယ်ဘာမှမတွေ့နဲ့ဘာမှမတွေ့နဲ့နင်ခါမုံ